น้อยใหญ่เกลียนใหญ่ปนานกองสีปนานจ้ามาปนานเบี้ยใหญ่ไม่ตอนหรอกก็สมมติถ้าตู้ตโนตมอตอกอเลมยืนเด้งกวางต่อสวักเกจจ่าไตรออาในก้อนหนูก่อนแน่แน่ยี่ก็บอกสวักกวงกาวเกรียนเคียนอยู่ไตโอหล่อนะจับก็จะนอนพิจารณาน้อยใหญ่เกลียนใหญ่ปนานก็ตัวแล้วก็ตอบพิพากษาจอจีก็แล้วลงประเทศแล้วจ่าจ่าตัวฮันหนูมกรีเบรนโนนอกก็ตัวเปรียงเด้งกวางเปรียงมันนี่เปรียงปอนกรับพ่อชักละกราวไม่ก็ตอบเกลียนตอกก็ยี่เมกลนบ่เรียนตะไลอากระงกองสีปนานต่อสมหอดสวักเกเกลียนไตใหญ่น้องก็สกายนะน้อยใหญ่ยายปนานก็ว่าต่อปราเวยังเลี้ยงได้หมดคือไรตันเอ็มอาดอกก็ปนานเซเซนแนนก็ต่อฮันต่อปราเวลอยยัยตลาดวีปนานก็ต่อเจี๊ยจ่าปาลิบดอกก็ตั้งหลงลงตราและจ่อจ่อเคียนอยู่ระในก็สมอตูตโนตมอต่อก็ยืนเด้งควันก็ในแดนต่อเลยดอกก็กลองหมกเรียบเรียนนู้กองสีปนานลงไปแต่หลอกก็เจี๊ยจ่าในก็ปนานเด้งควันก็ปังตัวปาลิบเรียนตะเลยดอกก็กลมปลันตาต่อก็กลองจีในก็เรียนสกาวต่อก็กลองสกีปังตัวกลมบอดดอกก็กลองไตหรอเจี๊ยจ่าไม่กลองไปต่อหลอกในก็หนูก่อนแน่ต่ออันนี้ก็เคนยูไตโอล่ะนะในก้อนโนฮิลิปโนนกองสีปนันประกมกีสมดตูตโนตมอตอกต้อมเลยกวงกลอนตอกตอต้องปลบดอกปนันก็ในก้อนหญิงแดงกวางตอเฮเกตแปกตอในก้อนเคนยูเลทักปังรามแพนเรนตะเลยอานูก็กอนดาไม่ชนจับตอหนองก็ละลงไปแต่หล่อนะมาดูซอเกลเซียนยีนิมคงห้ามกับเคนยูก็กองสีปนันลงไปแต่ถอโนแต่ใหญ่เกลียนใหญ่ปนันก็ติงตอปล่าไหวเปลี่ยนนกมอตอฮันโนก้อนโนใหญ่เกลียนใหญ่ปนันตอดอกก็ตอปลาตาเคนยูตอซอซากลายไกลมันดงก็หอมด้ะสิกองสีเย่လက်ရှိချင်းတွေကတော့နိုင်ငံရေးရတော့လကောက်စီးရေးရတော့လကောက်ကြာဆုံးနေတဲ့ချိန်လေးဖြစ်တယ်အဆုံးဆုံးကတော့စီးရေးရကလုံးဝကိုတော်တော်လေးချိန်နေဆုံးနေတဲ့ကြာဆုံးမှုအနေထားကိုသူရောက်ရှိနေတဲ့အပေါ်မှာဒီစစ်မှုထမ်းဥတွေကိုသူထုတ်ပြန်တာဖြစ်တယ်ဒါကသူ့ရဲ့မဟာအမားလို့ပဲကျွန်တော်တို့ဒီလိုပဲသုံးသပ်မိပဲခင်ဗျပြည်တွင်းနိုင်ငံရေးအကျက်တဲတွေဖြစ်ပေါ်လာတိုင်းအာနာရှင်တွေရဲ့မတော်မတရားပြုမှုတွေဖြစ်ပေါ်လာတိုင်းပေါ့နော်ကျွန်တော်တို့ရဲ့နေမြေထဲမှာကျွန်တော်တို့ဘက်ကိုလာပြီးတော့ပါဝင်လာတဲ့အင်အားစုတွေလည်းရှိနေကြတဲ့ဆိုတဲ့အပေါ်မှာခုချိန်မှာလည်းပဲကျွန်တော်တို့ရဲ့အင်အားတွေများလာနိုင်တယ်ဆိုတာတိုးလာနိုင်တယ်ဆိုတာတော့သိကြပါရခင်ဗျအဒကဒိမေနှုတ်တလဝေပနန်အော့အာအမဟင်တပနန်ဒေဒိုက်ပြောပြံလတောင်းညိဒိန်ကွာနေကောနောကောနေနေပိုက်ကချင်းကြရရင်ဒေဒိုက်အစ်ထိပ်ပန်တော့ကုံကောဘွားမေဖောင်းတောင်းမှာကမင်းဒိန်နေတတော်တပနန်တနော့တောက်တောင်းအော့အာအနုံကလည်းခေယူလုံမတဲ့လော်ဒါညိဒိန်သားလျံကျွန်တဲ့ကုံခုံးတဲ့မနီကရင် KHRG စောနန္ဒတူကလည်းဟနုကနှုတ်ရိုက်ကလင်းရိုင်ပနန်တော့လကေကောတော်တာဘွားမေဖိုင်ပလာတတော်ကောင်ကလမ်ပလိုက်ပါညိစမောတော်မှာလိုင်းတော့ကတော်တော်ကဘွားမေဖောက်ကောခုံးတဲ့မနီကောင်စီပနန်တော့ကောပရင်ကံကလမ်အဘရဒိန်တောပရပရိုင်မန်တော့ကဟမ်ဒယခုဒီစစ်မှုမထမ်းမနေရဥပဒေကိုထောက်ပြန်ကြေညာပြီးတဲ့နောက်ပိုင်းမှာဆိုလို့ရှိရင်ပို့ပြီးတော့မှဒါစိုးရိမ်စရာတွေဖြစ်လာတယ်အဲတကယ်တကယ်မှာလည်းပဲလူအခွင့်အရေးချိုးဖောက်မှုကတော့ဆက်လက်ပြီးတော့မှတိုးပွားဖြစ်လာအောင်မှာပဲဆိုတော့ဒါသေချာပြောလို့ရတယ်ပေါ့နော်ဒီစစ်မှုမထမ်းမနေရဥပဒေကြောင့်မလို့တော့နိုင်ငံအတွင်းမှာရှိတဲ့လုံခြုံရေးအခြေအနေကတော့လောကကိုဆူယွာသွားနိုင်တယ်နောက်တစ်ခါကျလို့ရှိရင်တော့လူငယ်လူရွယ်တွေလည်းပဲတိုင်းပြည်ကနေထွက်ပြေးစုခွာမှုတွေတော်တော်များများပြားပြားရှိလာမယ်ပေါ့နော်ဒီဥပဒေကိုအကောင့်ထင်စားဖို့နေတဲ့အချိန်မှဆိုလို့ရှိရင်တော့အတင်းအဓမ္မဖန်ဆီးခံရမှုတီတိုးပွားဖြစ်သွားမှဖြစ်တယ်လို့မျိုးပဲအတင်းအဓမ္မစစ်မှုထမ်းဆောင်စီမှုတွေလည်းဖြစ်ပွားလာမယ်ပေါ့နော်နောက်တစ်ခါကျလို့ရှိရင်အတင်းအဓမ္မစစ်မှုထမ်းခံရတဲ့ပြည်သူလူထုတွေလူငယ်လူရွယ်တွေဟာဆိုလို့ရှိရင်အရှိတမ်းမှလည်းပဲပို့ခံရမှဖြစ်တယ်လို့မျိုးပို့ခံရတဲ့အချိန်မှလည်းပဲနော်စစ်ကောင်စီရဲ့အမိန့်ညွှန်ကြားမှုအောက်မှာလူအခွင့်အရေးချိုးဖောက်မှုတွေကျူးလွန်မှုရာဇဝတ်မှုတွေကျူးလွန်မှုတွေတာခိုင်းစေခံရမှဖြစ်တယ်ဆိုတာတော့ဒါသေချာပြောလို့ရတယ်ပေါ့နော်ဟနုကနှုတ်ရိုက်ကလင်းလျိုင်ပနန်ကောင်းစီပနန်တော့ညစ်စမော့အတော့ကတော့တဲ့ကရန်တော့ကဟေမေရိုက်ကလင်းလျိုင်ပနန်အတော့ကတော့ပနန်တော့ပိုင်းလျက်အားဒိန်ဆိုင်ဒိန်စင်တော့ကလေးချပ်ကလင်းဟကွန်ပလာတာတော့ကနေမှာရာနှုတ်ရိုက်ကလင်းလျိုင်ပနန်ဂျမဲစမော့ရိုက်ပိုင်းတော့တယ်လီပနန်တော့ကအတားလော်နာမကဲကောင်းစီပနန်ချခေါကအားလမြန်မွန်နွန်တော့မွန်နာမကဲမနေကရောင်လားစွတ်ကေလီပနန်ကခေါကအနုံကလည်းကေတမ်ကေရာကောင်းစီပနန်ကဒဲချနွန်ပြနှုတ်ရိုက်ကလင်းလျိုင်ပနန်ကတဲ့စွတ်အဝေးပိုင်းခရာကမင်းဒိန်ကေတွန်ကရွန်အားစွတ်တော့ဖော်ညဒိန်ကွမ်တော့ရာနွန်ကအဒါကမဒီယာတရဝဲတဲ့မောကချောင်တဲ့